ုတ်တယ်ကြည့်မယ်ခွင့်ရုံပြန်လာတာဒါကြည့်မယ်တို့အတွက်ပသိမ်ဟာလာပါဒုက္ခကြံလို့ပဲအဝေးရေအဝေးမဟုတ်တော့ဘူးတာပြေထော်လာခဲ့ပါပဲဒါကယုံနဲ့တယောက်ကောင်းကြည့်မယ်ဒီရိုးလေးကခြံနေတာအိမ်ပေါ်မလားမသိပါဘူးရိုးရေရိုးမောက်ပေါ်လာတယ်ဟဲ့
每一把杀俩人，面杀。